လပိုင်နိုင်ငံကပြန်လာပြီးယောဂဘိုးတွေ့ရှိခဲ့သူ2ဦးနဲ့အတူတူအသွားလာကပ်သက်ခံထားရသူ89ဦးမှာယောဂဘိုးဓာတ်ခွဲစစ်ဆေးချက်အဖြစ်အရ COVID-19 virus မတွေ့ရှိရဘူးလို့မင်္ဂလာတော်မြို့နယ်ကလွှတ်တော်ကိုယ်စားလှယ်ကပြောပါတယ်ဒီသတင်းကိုတော့မေစုပေးပို့ထားပါတယ်ရှင်ဖိလစ်ပိုင်နိုင်ငံကနေကယ်ဆယ်ရေးလေနဲ့ပြန်လာသူတွေက COVID-19 ရောဂါပိုးတွေ့ရှိခဲ့သူ2ဦးနဲ့အတူတူကျန်းမာရေးဌာနကအစီအစဉ်ပေးတဲ့ဟိုတယ်မှာအသွားလာကန့်သတ်ထားပြီးရောဂါပိုးစစ်ဆေးတွေ့ရှိခဲ့သူ89ဦးမှာဓာတ်ခွဲစစ်ဆေးတဲ့အဖြစ် negative အဖြစ်ရရှိခဲ့တာဖြစ်ပါတယ်။ရောဂါပိုးတွေ့ရှိရသူတွေကိုလည်းတဦးနဲ့တယောက်ခန်းတွင်နဲ့အသွားလာကန့်သတ်ခဲ့တယ်လို့မင်္ဂလာရုံမြို့နယ်ကလွှတ်တော်ကိုယ်စားလှယ်ကပြောပါတယ်။319ဟာအခုကကျူနာတော့ဆောင်းရဲ့ကနော်ပီစီပေါ်တယ်မှာအဲ့မှာတော့တခါတည်းညမှာဆက်ဆက်ပြန်ကြည့်တယ်ဘာပြောလဲပြန်ပြောလဲပြန်ကတော့ပြန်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 အကျန်းကြီးရပြီခရစ်တိုကိုအလုံးတက်ကြည့်ပါပြည်ပကနေကယ်ဆယ်ရေးလေးနဲ့ပြန်လာသူတွေထဲမှာ COVID-19 ရောဂါပိုးတွေ့ရှိရသူ90ကျော်ရှိနေပြီးပြည်ပနိုင်ငံ9နိုင်ငံကနေပြန်လာသူတွေလည်းဖြစ်ပါတယ်မြန်မာနိုင်ငံအနေနဲ့ပြည်ပကပြန်လာသူတွေကိုအသွားလာကန့်သတ်နေထိုင်ဖို့အမိန့်ထုတ်ပြန်ထားတာကြောင့်လည်းပြည်တွင်းကူးစက်မှုတွေမတွေ့ရတဲ့အနေအထားကိုရောက်ရှိနေပေမဲ့အများပြည်သူထဲမှာမသိလိုက်ပဲရောဂါကူးစက်တာတွေရှိနေခဲ့ရင်ရောဂါကာကွယ်ရေးနည်းလမ်းတွေကိုလိုက်နာကျင့်သုံးဖို့လိုတယ်လို့ဆိုပါတယ်ထိုင်ဝန်ကြီးဌာနကဟိုထုတ်ပြန်ထားတဲ့စီးကင်းနေလေထိုင်ဆုံးလိုက်နာပြီးဆိုတာပေါ့ဆောင်တူလူဝီဒီယိုကိုတက်နိုင်တော့မသွားကြဘူးလေ။ဟိုသွားကြည့်ရင်လည်း mask တပ်လို့ရဲ့တွေ့ရမယ်စာလို့ရှိနေတိုင်းနဲ့လည်းပဲဟိုတွေ့သူဖြစ်စီတွေ့သူဖြစ်စီကိုယ့်ရဲ့ပတ်ဝန်းကျင်မှာလည်းကွန်တီနဲနဲ့လည်းရှိနေနိုင်တယ်လို့အများကြီးရှိလို့ကြောက်အောင်ခုနကပထမဆုံးပြောပြလို့ကျွန်မရေမိခန္ဓာထောက်တဲ့စီးရီးကန်လို့လည်းဟိုလိုက်ရမှာဖြစ်ပါလေ။အမှန်တကယ်ကျွန်မတို့နိုင်ငံတော်နဲ့အာကိုကိုတို့နိုင်မှာပေါ့နော်။ဟုတ်ကဲ့ပါနော်။ဟုတ်ကဲ့ပါနော်။ဟုတ်ကဲ့ပါနော်။နည်းနည်းပြောပြမယ်။ဒီတော့ public ကိုအရင်ထားပြီးတော့ပြောအောင်ပါဆိုတော့ဒီရက်ပြောဖြစ်ရတယ်ဒါပေမဲ့မနိုင်နာတဲ့ဒီလိုလေးCOVID-19 ဒီပြူလူနာတွေရဲ့50ရာခိုင်နှုန်းဟာပြည်ပနိုင်ငံတွေကနေပြန်လာသူတွေဖြစ်ကြပြီးလေကြောင်းနဲ့နယ်စပ်ဂိတ်တွေကနေမြန်မာနိုင်ငံတွင်းကိုပြန်လည်ဝင်ရောက်လာကြတာလည်းဖြစ်ပါတယ်ကျမမေစုပါ